Hello, ဘာလို့မမြင်ကြတော့ပါဘူး။ဖိုးမချင်းကနေကြည့်စုပါလေ။ဆိုတော့ Chelsea ကတော့မနစ်ညာကပဲကျွန်တော်တို့ Leicester City တင်းရဲ့နီးပြဖြစ်တဲ့ Enzo Maresca ကို9နှစ်စာချုပ်နဲ့ခံဖို့သဘောတူညီမှုကျွန်တော်ရသွားပြီပေါ့ဗျာ။ဒါက Chelsea တင်းရဲ့ပြည်သက်ဒီချာမှာ positive အဖြစ်ကော negative အဖြစ်ကောစိုးရင်စိတ်တင်းနေကောကျွန်တော်တို့ဘနော်ကျွန်တော်တို့ဒါဆွေးနွေးနေကြဝေဖန်နေကြတာတွေကျွန်တော်အများကြီးရှိတယ်။ဆိုတော့ Chelsea တင်းရဲ့ပြည်သက်ဒီအနေနဲ့ရောဒါဟာမှန်ကန်တဲ့ခေါ်ယူမှုဖြစ်မယ်လို့ညီကိုတို့ထင်ကြလား။ဒါအပြင်9နှစ်စာချုပ်တိနီးပြတရက်ကိုတည်တန်းပေးခဲ့တယ်ဆိုတော့တတော်ကြီးတော့ဝေဖန်စရာတွေဖြစ်နေတာတွေကျွန်တော်တွေ့ရတယ်။ Chelsea တင်းရဲ့ပြည်သက်ဒီကြားမှာဆိုတော့ကျွန်တော်ဆွေးနွေးကြည့်အောင်ဒါနဲ့ပတ်သက်ပြီးတော့ဒီနေရာမှာတခုရှိတာကကျွန်တော်ဘယ်လိုပြောမလဲ highest level မှာဘာမှလုံးပြထားနိုင်ခြင်းမရှိဘူးဆိုပေမဲ့လို့ဘယ်လိုပြောမလဲအလီလက်ရှိကျွန်တော်တို့ဘောနော်စောစောစီးစီးတော့ဗျာဘာမှဖြစ်လာမှာမဟုတ်ပါဘူးကွာတို့ဘာလို့တော့ judge တော့မလုံးသိမ့်ဘူးပေါ့ဗျာတကယ်လည်းပဲ Chelsea ကိုရောက်လာပြီးတော့တကယ်အချင်းကြီးကောင်းကောင်းနဲ့ကောင်းသွားနိုင်တာဗျာဟုတ်တယ်မလားဆိုတော့ဆွေးနွေးကြည့်အောင်ပါဆိုတော့ဒီနေရာမှာ Chelsea ရဲ့ဘက်ကတော့ Enzo Maresca ကိုကျွန်တော်နီးပြချုပ်အဖြစ်ခံဖို့သဘောတူညီမှုရသွားပြီ2029ခုနှစ်ဇွန်လအထိဘောနော်သူတို့တွေစာချုပ်တရံချုပ်မယ်ဆိုတော့9နှစ်စာချုပ်ပေါ့အဲ့ဒီ9နှစ်စာချုပ်ထဲမှာဇွန်လ2030အထိတရံတူးနိုင်မယ်နောက်ထပ်တစ်နှစ်သဘောတူညီပါပါဆိုတော့ဒါ6နှစ်လည်းဖြစ်ကောင်းဖြစ်သွားနိုင်တဲ့အနေအထားမျိုးပါဆိုတော့အခါကျတော့ Leicester City အသင်းထံကို Chelsea ရဲ့ဘက်ကယော်ကြီးပေးရမယ်ဒါပဲအဲ့ဒါပြီးပြီဆိုတာနဲ့ကျွန်တော်တို့အနေနဲ့ပေါ့နော်နီးပြဖြစ်တဲ့ Enzo Maresca ကရာဒီယိုခြေတန်းပွဲစဉ်ကြီးကနေစပြီးတော့ Chelsea မှာသူအလုပ်စပြီးတော့လုပ်နိုင်ပြီပေါ့ဗျာဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးကြည့်အောင်ဒီနေရာမှာ Leicester ပြည်သက်တည်ရဲ့ဘက်ကပြောထားတာလည်းကျွန်တော်လိုက်ကြည့်နေတာဘာလဲဆိုတော့ဒီနီးပြကိုရသွားတာသူတို့အနေနဲ့ပေါ့နော်အာမင်းတို့ဟိုလက်ရှိမှာတော့ဘာမှဂျူသူကောင်းဂျူသူကြလိမ့်မယ်လို့ဂျူသူကြလိမ့်မယ်ပေါ့ဗျာဒါပေမဲ့လို့စိတ်ပူစရာကောင်းနေပေါ့ဘာလို့လဲဆိုတော့Leicester ဟာ Championship မှာ18မှတ်အသားနဲ့ဦးဆောင်နေတဲ့နေရာကနေပြီးတော့အဲ့ဒါကြီးအဲ့အခွင့်အရေးကြီးကိုလုံးဝဆုံးရှုံးခဲ့ရတယ်ပေါ့ဒါအပြင်လုံးဝ Championship ရဲ့အသင်းကြီးတွေနဲ့ပေါ့နော်ရှင်ပိုင်ကစားတဲ့အခါမှာဆိုလို့ရှိရင်လည်းပဲပွဲတိုင်းနှိပါတယ်လို့သူတို့ပေါ့နော်ဒါသူတို့တိုင်ပက်ခဲ့တာပေါ့ဒါအပြင်အမှတ်လိုနေပါတယ်ဆိုတဲ့ပွဲစဉ်ဒီမှာ Mirror တို့ကိုရှုံးနေ Plymouth တို့အသင်းမျိုးတွေကိုရှုံးနေပေါ့ဗျာဆိုတော့အခါကျတော့ Tactic တော့ရှိတယ်ပေါ့နော်ဒါပေမဲ့လည်းလို့အဲ့ဒီ Tactic တစ်ခုတွေကနေပြီးတော့သူဘာမှအချိန်ပြောင်းလုံနိုင်စွမ်းမရှိဘူးပေါ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ပြောထားတယ်ဒါအပြင် Jimmy Vardy တို့နဲ့ပေါ့နော်ကျွန်တော်တို့ meeting တွေပါတယ်ထိုင်ရတဲ့အထိလဲကျွန်တော်တို့ပေါ့နော်ဒီ Plymouth နဲ့ပွဲပြီးမှာဘာမှန်ထူးထူးခြားခြား tactic မရှိလို့ meeting တွေပါတယ် Jimmy Vardy တို့နဲ့ထိုင်ရတဲ့အထိတွေပါဖြစ်သွားတယ်ဆိုတာမျိုးတွေလည်းကျွန်တော်ရှိရတယ်ဆိုတော့ဒီနေရာမှာဒါကတော့ကျွန်တော်တို့ကတော့ Championship ပွဲစဉ်တွေအဲ့လောက်ထိကြည့်တာမဟုတ်တဲ့အတွက်ဒါ Leicester ပြည်သက်တွေပြောတာဟုတ်မဟုတ်ကတော့ကျွန်တော်တို့မသိဘူးပေါ့ဗျာဒီနေရာမှာ Leicester ရဲ့ပြည်သက်တွေကပြောတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒါသဘောလဲဘယ်လိုပြောလဲဆိုတော့ခါကျတော့လက်ခံခြင်းတွေကကောင်းတဲ့အနေထားမျိုးလေးကျွန်တော်ရှိနေတယ်ဆိုတော့ဒီညမှာပြကျွန်တော်သဘောမပေါက်တာကအဲ့ဒီစာချုပ်ကိုအဲ့လောက်အရှိမပြီးတာကိုကျွန်တော်သဘောမပေါက်တာပဲကစားမားတွေနဲ့ပတ်သက်လို့ထားအောင်တော့တို့အနေနဲ့ OK အဲ့အတန်းကယာချီပေးရလို့ထားအောင်ဒါပေမဲ့ဘယ်သူကမြနီးပြကိုစာချုပ်တက်တဲ့9နှစ် plus 1နှစ်ဒီပါနေပေးလို့လဲ9နှစ်စာချုပ်ကြီးဘယ်နီးပြကိုကျွန်တော်ပေးလို့လဲချယ်ဆီကမြဟိုဘယ်လိုတော့ဘိုလီတို့က9နှစ်တက်တဲ့ပေးတာတော့ဟုတ်တယ်ပြီးရင်တက်နှစ်လောက်နေပြန်ထုတ်ပြင်မှာမလူအပ်နဲ့ယောဂျီတီပြရတာပဲရှိတာပဲဟုတ်တယ်မလားဆိုတော့ငါးနှစ်စာချုပ်ကြီးတီကျွန်တော်တို့ပေါ့နော်တကယ်ကိုကဟိုစိတ်လဲတကယ်ရှည်နိုင်မှာလဲမဟုတ်ပဲနဲ့အဲ့လောက်ကြီးစာချုပ်ပြီးတာကတော့ချယ်ဆီပရိသတ်ကြီးဂျားထဲမှာစိတ်ပူစရာကောင်းတဲ့အချက်ဖြစ်ကျွန်တော်တို့ဟိုညင်ညာခုံနေကြတာတွေကျွန်တော်ရှိတယ်ကျွန်တော်ခုနကရှိမှပြောသလိုပဲကျွန်တော်တို့လက်ရှိမှာဘာမှမမြင်ရသေးဘဲနဲ့တော့ဗျာ judge လုပ်လို့တော့မသိတော့ဘူးပေါ့တော်တော်လေးပဲအေးအဲ့ဒီလိုဘာမှမမြင်ရသေးလို့ကိုပဲJazz လောက်ရမယ့်အနေအထားမျိုးဖြစ်နေတာ။ဘာကြောင့်လဲဆိုတော့ကျွန်တော် Chelsea ဆိုတဲ့အနေအထားကိုကျွန်တော်ကြည့်ရင်တမန်ကချန်ကနီးပြတွေနေရာရတဲ့အနေအထားမျိုးမဟုတ်ဘူး။ဟုတ်တယ်မလား။တော့အသင်းကိုအောင်မြင်မှုတွေယူပေးနိုင်မယ့်နီးပြမျိုးလား။အသင်းကိုတကယ်ပြောင်းလဲပေးနိုင်မယ့်နီးပြမျိုးလား။ Chelsea ရဲ့အနေအထားကကျွန်တော်တစ်ချောင်းလုံးကျွန်တော်ကြည့်ကြည့်ရင်နီးပြတွေကိုရေရှည်တာမရှိတာသူတို့စိတ်မဝင်စားဘူး။ငါတို့ပံ့ပိုးမှုတွေအပြည့်အဝပေးမယ်။ကာလအတူတူတွင်မှာပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်အောင်မြင်မှုရဖို့အရေးကြီးတယ်ဆိုတော့အကန့်နဲ့တိုင်းသူတို့ကသွားနေတာ။ဒါကြီးကိုသူတို့ကလုံးဝဘုန်းဆိုပြီးတော့ပြောင်းလဲပြီးတော့ကလာရှိနီးပြာကြီးကိုသူတို့ကခန့်အပ်မယ်။ဗာညာလုံနေတာ9နှစ်ပြ9နှစ်တော့ဘူလီရဲ့လက်ထက်မှာနီးပြပြောင်းတာကျွန်တော်တို့ဘယ်နှစ်ခါရှိနေပြီလဲဘယ်နှစ်ယောက်ရှိနေပြီလဲကျွန်တော်တို့ဆိုတော့အဲ့နီးပြကိုဘောနော9နှစ်စာချုပ်ချုပ်တာကြီးကတော့လုံးဝဟိုဘယ်လိုပြောလဲဆိုတော့ပြည်သက်တီချားတွေမှာတော်တော်တိုင်ပက်နေတယ်ဆိုတော့ဒီနေရာမှာဟိုအန်ဇိုမာရက်စကာနဲ့ပတ်သက်ပြီးတော့ကျွန်တော်ထားပါတော့ဗျာဒီနီးပြကအတွေ့အကြုံရှိတယ်ပေါ့အတွေ့အကြုံရှိတယ်ဆိုတာကကျွန်တော်ဒီဘယ်လိုပြောဒါမတိုင်ငင်းကလည်း Manchester City Academy မှာတို့ဘောနော်ပြီးလို့ရှိရင် Manchester City ရဲ့လက်ထောင်နီးပြပြောတာပါလက်ထောင်နီးပြအဖြစ်နဲ့သူတို့တွေတောင်းယူခဲ့တာတွေကျွန်တော်ရှိတယ်။ Italy City ရေလေသူသွားဘူးတယ်ထင်ပါတယ်။အဲ့ဒါပြီးမှကျွန်တော် Leicester နဲ့သူကစားတယ်ပေါ့ sorry Leicester ကိုသူတောင်းယူတယ်ပေါ့ဗျာ။ဆိုတော့တန်တက်အောင်လေသူလုတ်ပြီးထားတယ်ဆိုတော့ဒါသဘောကျခြင်းစရာကောင်းတဲ့အချက်ပါ။ဒီနေရာမှာ Chelsea ရဲ့ဘက်ကတခုပဲရှိတာပဲ။ Chelsea ဘက်ကတကယ်
ကျွန်တော်ဒီနေ့ဘောနော်ဒီဗာလဲဒီဒီနီးခံနိုင်မှာလားဗောဒီနေ့မှာပြိတ္တတွေဘာတွေဆိုတာကခဏထားအောင်เนาะပြိတ္တတွေဘာတွေဆိုတာခဏထားအောင်ပိုင်ရှင်ကြီးရဲ့ဘက်ကအဓိကပဲတော့ဘူလီတို့ရဲ့ဘက်ကဘာအစီအစဉ်နဲ့များငါးနဲ့စာချုပ်ပေးတယ်တရားဗောဗျာလက်ရှိကျွန်တော်တိကြတဲ့ကငါးနဲ့စာချုပ်ပေးပြီဆိုကြတဲ့ကငါတို့ကတော့စိတ်ရှိမယ်ဒီနီးပြနဲ့ပတ်သက်ပြီးတော့ငါတို့တွေအသင်းကိုတိဆောက်သွားမယ်ဆိုတဲ့ပုံစံမျိုးဗောအသင်းမှာလည်းအတိုင်းအတာတစ်ခုဒီကစားသမားဆင်းရဲကရှိနေပြီးသားဒီထဲမှာပေါ်စင်ကြီးကင်းကစားနိုင်တဲ့ကစားမိုက်လည်းအများကြီးပဲဆိုတော့ Chelsea ရဲ့ဘက်ကဒါတွေကိုမြင်ပြီးတော့ဒီနီးပြကလည်းလုံးဝ potential လဲ potential ကောင်းတဲ့နီးပြလည်းဖြစ်တယ်ဆိုတော့သူတို့ကနီးပြကလည်းငယ်သေးတဲ့အခါကျတော့ဒါမျိုးစာချုပ်ချုပ်တာလည်းဖြစ်ကောင်းတော့ဖြစ်နိုင်တာပေါ့ဒါမျိုးလို့ပေါ့နော်ဒါကြီးကအတိုင်းအတာတစ်ခုဒီအန်ဒီရများတယ်လို့ကျွန်တော်ထင်တယ်ထားပါတော့ဟို Thomas Tuchel လိုနီးပြတွေရှိနေတာသူတို့ကတော့ပြန်ခန့်မှာတော့မဟုတ်တယ်ကျွန်တော်သိပြီးသားပဲသူတို့လက်ထက်မှာထုတ်ခဲ့တဲ့နီးပြကိုပြန်ခန့်မှာမဟုတ်ဘူးဆိုတော့အလုံးလဲတဘောပေါက်ထားပြီးသားပဲဂျိုဆေမော်ရီညိုတို့နီးပြဖြစ်နေတာသူတို့အတင်းကိုအမှန်ကန်အောင်မြင်မှုယူပေးခဲ့တဲ့သူတွေ Chelsea တင်းရဲ့ပြိုင်သက်တွေပြန်လာမယ်ဆိုရင်အကုန်လုံးနီးပါးကကျူတူကြမှာ Okay မဟုတ်တော့ဘူးငါတို့တော့မတူညီတဲ့လမ်းကြောင်းကိုရှာမယ်မတူညီတဲ့လမ်းကိုသွားမယ်နီးပြတယောက်ကိုအချိန်ပေးပြီးတော့ငါတို့တီဆောက်မယ်ဆိုတဲ့ပုံစံမျိုးဆိုတော့နီးပြတယောက်ကိုအချိန်ပေးတယ်ဆိုတာမျိုးကမလွယ်ကူပါဘူးအတင်းကြီးတင်းမှာဘာလို့လဲဆိုတော့အချိန်ပေးတာနဲ့တပြိုင်နဲ့ဘာကြောင့်အချိန်ပေးတင်တယ်လဲဆိုတဲ့အရာကိုလည်းနီးပြတွေကလုတ်ပြနိုင်ဦးမှာထားပါတော့ဗျာ Chelsea ကနောက်ပိုင်းနှစ်တွေကိုကျွန်တော်ကြည့်လိုက်ရင်တော်တော်တိုင်ပတ်နေတာအဲ့ဒီလိုတိုင်ပတ်နေပါတယ်ဆိုတဲ့နှစ်တွေထဲမှာတောင်မှ Champion League ရတာမျိုးတို့အောင်မြင်မှုတွေကရတာမျိုးတွေကျွန်တော်မြင်ရနိုင်တယ် Enzo Maresca ကိုကျွန်တော်ထားတဲ့အခါမှာအဲ့လိုအောင်မြင်မှုတွေရဖို့အတွက်ဘယ်နှစ်အချိန်ပေးရမှာလဲဟုတ်တယ်မလားဆိုတော့ထားပါတော့ဗျာနှစ်နှစ်ကနေ3နှစ်တိဒါဟာနီးပြတယောက်အသင်းတစ်သင်းကိုကောင်းကောင်းတည်ဆောက်ဖို့ဆိုလို့ရှိရင်လိုအပ်တဲ့အချိန်ကနှစ်နှစ်ကနေ3နှစ်ပဲဒါပေမဲ့ဒီနှစ်နှစ်ကနေ3နှစ်အတွက်တွေမှာဘာမှမရပဲနဲ့သွားမှလားဘာဆိုဘာပြည်တွင်းဖလားမှမရဘဲနဲ့သူတို့ဆက်သွားမှလားအဲ့လိုဆိုလို့ရှိရင်တော့ပရိသတ်တွေရဲ့ဘက်ကစိတ်ရှိကြလိမ့်မယ်လို့ကျွန်တော်မထင်ဘူးဒါပါတော့ဗျာလက်ရှိမှာမြို့ခံပြိုင်ပွဲတည်းကျမြို့ခံပြိုင်ပွဲဖြစ်တဲ့အာဆင်နယ်တို့ကတိုက်တယ်ကို challenge လုပ်နေကြတဲ့အချိန်မှာ Chelsea ရဲ့ဘက်ကနီးပြအသင့်နဲ့ငါတို့ကအချိန်ပေးတာကတော့ဟုတ်တယ်ကွာကြားထဲမှာဘာကြောင့်အချိန်ပေးတင်တယ်လဲဆိုတဲ့အချက်လက်ကိုမမြင်ရဘဲနဲ့ငါတို့ဘလို့အချိန်ပေးမှလဲဆိုတဲ့ PR တွေကရှိတာတခုရှိတာကရှေ့နီးပြတွေမှာခဏလေးနဲ့ထုတ်ပေခံရတဲ့အခြေအနေတွေအများကြီးရှိကြတာတော့ဘူလူတွေရဲ့ဘက်ကတော့ပိုချက်တီနိုကိုခေါ်တော့ငါလည်းအဲ့ဒါလိုပဲလေပိုချက်တီနိုကရေရိုနီးပြမဟုတ်ဘူးရေရှည်သွားမဲ့နီးပြတယောက်ဖြစ်တယ်ဆိုတာတိတိနဲ့သူတို့ခေါ်ခဲ့တာပဲအချိန်ပေးမယ်လို့ဘာလို့လဲ။အော်ဒီယာဒီလည်းပြီးရောသူတို့တွေထုတ်ပလိုက်ရောဆိုတော့အန်ဇိုမာရက်စ်ကနေပတ်သက်လို့ရှိရင်တကယ်လည်းပဲပေါ့နော်အာတော့ဖူရီဘာတွေမင်း challenge လုပ်တာမျိုးလဲမြင်ကောင်းလဲမြင်ရနိုင်မှာပဲပုံသေးတော့ပြောလို့မရဘူးပေါ့ဒါပေမဲ့တရားတစ်ခုကတော့မလွယ်ဘူးပေါ့ဗျာနော်ဆိုတော့အဲ့လိုလုံနိုင်ဘူးကဆိုတော့လာမယ့်ရာသီမှာလည်းပိုချက်တီနိုလိုပဲဖြစ်နေသေးတယ်ဆိုလို့ရှင်ချက်ချင်းပြန်ထုတ်ပြန်မှာလားဒါတွေကကျွန်တော်ရှိသေးတာအဲတော့ Chelsea နဲ့ပတ်သက်လို့ကတော့နီးပြဖြစ်တဲ့ Enzo Maresca ကဥပမာကျူစုကြတဲ့သူတွေရှိတယ်ပေါ့ဗျာဒါပေမဲ့လည်းလို့ပေါ့နော်ကျူစုကြတဲ့သူတွေတင်းမှာတောင်မှကျူစုတာတော့ဟုတ်တယ်ငါးနဲ့စာချုပ်ကြီးကဘာလဲညာလဲဆိုတာတွေကကျွန်တော်လာကြသေးတာဆိုတော့အခါကျတော့ဆောင်းတော့ကျွန်တော်ကြည့်ရမယ် Enzo Maresca နေနဲ့ Chelsea မှာဘာလုပ်ပြနိုင်မလဲတခုခုရှိတာကအချိန်ပေးရမယ်ဆိုတာကိုတော့သဘောပေါက်ထားဖို့လိုတယ်ပေါ့ဗျာအဲ့လိုအချိန်ပေးရမယ်ဆိုတဲ့တည်းမှာတောင်မှအချိန်ပေးစင်စရာကောင်းအောင်မာရက်စကာဘာလုပ်ပြနိုင်မှာလဲတော့ဘိုလူရီရဲ့ဘက်ကအချိန်ပေးမလားဒါပဲအဓိကပဲသူတို့ကပဲဖြုတ်သူတို့ကပဲခန့်သူတို့ကပဲအချိန်ပေးသူတို့ကပဲထုတ်နေတာဒီလားအဲ့လိုမျိုးဆိုတော့ဗောနော်ဆိုတော့အန်ဇိုမာရက်စကာနေနဲ့ဘယ်တော့ထွက်ရမလဲဒါမှမဟုတ်ဆိုလို့ရှိရင်ပရိသတ်တွေဒါမှမဟုတ်ပိုင်ရှင်တွေရဲ့အချိန်ပေးတာကိုကောင်းကောင်းသူရမလားဒါပဲကျွန်တော်ကြည့်ရမှာပဲဆိုတော့ဒါကြီးကတော့ risk များတယ်လို့ကျွန်တော်ထင်တယ် proven နီးပြတွေရှိနေသေးတဲ့အနေအထားမှာလက်စတာကဒါမျိုးနီးပြကိုခေါ်ပြီးတော့၅နှစ်စာချုပ်ချုပ်ပြစ်တာဆိုတော့เนาะဆိုတော့ညီကိုရောဘလူးမင်းရနဲ့ Chelsea တင်းရဲ့ပြည်သက်တင်းဒါမှန်ကန်တဲ့အစားထုတ်မှုဖြစ်မယ်လို့ထင်ကြလားအချိန်ပေးရမယ်ဆိုလို့ချင်းရင်ဘာအောင်မြင်မှုမှမရခဲ့ဘူးဆိုလို့ရှိရင်တော့မှ၂နှစ်ကနေ၃နှစ်တိတော့ဘလူးရိုးရဲ့ဘက်ကအချိန်ပေးသွားမယ်လို့ထင်ကြလားသူနေကြပါအောင်ကြီးကြီးဝါပြီးတဲ့ညီကိုများလုံးကိုကြည်ကြည်များကြီးတင်ပါတယ်ဆိုတော့ channel လေးကို subscribe နေရတဲ့သူဆိုလို့ချင်းနှိပ်ပြီးတော့တောင်းဆိုပါတယ်Facebook page လို့ကိုလည်း like and follow လုပ်ပေးကြပါအောင်အားလုံးကိုကျေးဇူးပါ